ัตตวะตัตตวะโหจ้ะผู้รู้ปัจจุบันมีเมตตาก็ได้คือไอ้ตัตวะคือเมตตาเนี่ยตัวเนี่ยหาเมตตาตัวผู้รู้ปัจจุบันนะครับไม่เป็นแต่มวยอ่ะง่าเมตตาสิบาสิได้ดีวิรูปกะหิเมเมตตาวิรูปกะหิเมตตาเออตัตวะนี้ง่าเมตตาสิบาสิเอ้อมันไม่ใกล้มาโหใกล้กูแล้วทุกข์ก็อยู่ทุกข์ก็บางมากิจังอยู่มวยใกล้ใกล้ก็ส่งนี่มันได้ปุ๋ยมวยได้ได้ป้อได้ห่อผูกเป็นแบบป้าจะไม่ย้ายในญาติมวยเนี่ยต้นเนี่ยมาเยกันนี่ชื่อเยกันนี่ชื่อป้าเรงาเรชื่อแหละไอ้มาต้นเนี่ยมามวยอยู่นี่แหละไอ้ปูแล้วขาจะถั่วตาไอ้อะไรเนี่ยด้วยซาไอ้วุรุปกะหิเมเมตังโซดาไอ้พวกป้าเรงาเรอ่ะมันโซดาบ่าวตุรเนี่ยตุยเนี่ยตะคายะเมียวเป็ดตาพระจี้อ่ะจี้ๆเพื่อกามันตัตติวิเวสติเนี่ยกามันตัตตวะรู้ก็วิบันเลยแหละก้าวล่ะดิไม่ก้าวล่ะดิคู่ว่าก็တော့กันลบมาผู้เบ็ดจบเอลูกคือใครอ่ะเอล่ะยอกรรมขยยังไม่ถึงโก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 เวไฉนโมกาเวไฉนโมกาทุกข์แก่มรู้ทุกข์แก่มรู้เวรองค์จอจองจองเวรองค์จอจองจองอะหังอรหังมีรองค์อีอะหังอรหังมีรองค์อีเอกังกังโกโมยิจิเอเอกังโกโมยะญาณละญาณก็เยกมาไดที่ญาณโอเคล่ะว่าญาณละกำเนิดญาณละหมอบูตมาไดที่ญาณรู้แล้วมาเนี่ยสารีว่าญาณตมาตกาญาณตมาตกาตมาไดที่ญาณกิเลสานะกันเนี่ยบรรลุอะอิงจะรงกิเลสานะจะมาครับกิเลสาละตมุติยะทิศากังกะบาทิศารงทุกขะทิศาลูกิยะมวยิมินะมวยเรมินะพาเรมินะงาเรมินะไอ้ดีตัตวะนี่พระอริยจะตรงนี่ฤาษาก็อริยจะล่ะเว้ยมวยนี่มันแหละเส้นนี่มันแหละไม่เสียแล้วมันน่ะจี้ได้ตาเว้ยญาณเนี่ยจี้อ่ะไม่รู้จี้ไม่รู้มวยนี่วงมันแหละมวยี่บรรดาสาแรงกิเลสาเปลี่ยนบาปีบารงกรรมบาปะกรรมเปลี่ยนบารงกรรมบาปะเอรุมะเอรุมะตัตวะเนรุสิยังกิเลสากรรมวิบัติตัตวะเมียนบารงกิเลสากรรมวิบัติมวยี่เรคุญี่เรเอ็งี่เรไตสังยงตวายังโหละดาริบาริชอบจีละกิเลสอะไรกันวิบากะไม่มีหู
ไม่กี่รอบมีนี่บุบบ่คุยยาใกล้แต่หมูยาเลยใกล้แต่คุยยาคงแน่หมูยาใกล้แต่น้องทุกแต่ไปดีแต่คุยยาแม่ก็สาดลงนี่สาดตาดีวิริยะแกนวิบัติเลยนัวจิเลยเบิกสะตรงเอ้าก็ไม่รู้สิเนี่ยเอ้าอวิชชาปิสยาติงคาราติงคาราปิสยาวิญญาณนะเอ้าปาฏิยะเอลุหาเว้ยไม่มาจิเลยมีแล้วบาโรกิเนตามะเนี่ยวิริยะกังวิบัติไม่มาจิเลยมีแล้วบาโรกิเนตากังวิบัติกิริยาการวิบัติสาเป็นอารมณ์อวิชชาเป็นอาราโอยินันโยถ้าก็จุติล่ะไอ้เนี่ยก็จุติแล้วจำมากรรมันตัตติหรือตัตวะนี่ยกว่าเลยมะปุล่ะไอ้โหลที่ยันจีจันตะอ๋องပြောနေတာမေတ္တာမြင်လိုက်ရင်လူတွေမြင်တယ်ခွဲတွေမြင်တယ်ဝတ်တွေမြင်တယ်နွားတွေတရိษံတွေမွေတွေလည်းမြင်တယ်မွေတွေမြင်တော့ကြောက်ကြောက်လူတွေမြင်တယ်မင်းသားတွေမြင်တယ်မင်းသမီးတွေမြင်တယ်ပုံကြောက်မြင်တယ်မင်းသားတွေပဲကစတော့ကိတ္တိသာသာရပိလိသာဝေကမ္မဝေဝိပါကဝေကိတ္တိသာဝေကမ္မဝေဝိပါကဝေဆိုတာဘယ်ဟာတော့အဝိဇ္ဇာသင်္ခါရဝိညာဉ်အဲ့ဒါမြတ်စွာဘုရားမြင်တာအဲ့ဒါဘာမြင်လားမြတ်စွာဘုရားမြင်တာအဲ့မြတ်စွာဘုရားမဖြစ်ခြင်းကဘယ်ဟာတွေမြင်လို့ဆိုမွေတွေခွေးတွေဝတ်တွေသိက္ခာန်တွေအဲ့ဒါဘယ်သူဖန်ဆင်းလဲတတ္တဝါလေးကိုဘယ်သူဖန်ဆင်းလဲသူအကြောင်းမမြင်တော့ဘယ်သူဖန်ဆင်းလဲအဲ့လိုဘယ်သူကလှုပ်လို့ဘာဖြစ်တယ်နဲ့မြတ်စွာဘုရားကတော့ဘယ်လိုပြောတော့ဝိသာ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 သုတိကြတော့ဘောအဝဇံပြီးရင်ပါတော့သောအဝဇံပြီးရင်ပါတော့သောအဝဇရင်ကပါတော့ဘုံကုပ္ပစီတာအဝဇရင်ကဘူးတော့ဘုံကုပ္ပစီတာအရင်ကဘူးတော့ဘဝံဘဝံကရဏဘဝံဘဝံထားတော့ဘဝံဘုံကုပ္ပစီတာအရင်ဘူးတော့ဘဝံဘဝံဘုဗေရာနောက်ကြဘူးတော့သက်အဝရံအဝရံနောက်ကပါတော့သက်သက်ခုဝိညာဉ်ပေါ့ဟုတ်လားသက်ခုဝိညာဉ်ဖြစ်လို့ရှိရင်အဲ့လိုဖြစ်မှာသက်ခုဝိညာဉ်ပြီးရင်ပါတော့တံတေကြတိုင်းတံတေဆိုင်ပြီးရင်ပါတော့တံဒီနာပြီးရင်ပါတော့ဘုရားအဲ့ဒါဘုရားကမနောတော်ရဘုရားကိုထောလို့ခေါ်တယ်သူလည်းဆင်းခြင်းတာပဲဆင်းခြင်းပြီးရင်ဇောသင်ရင်ပြီးရင်ပါတော့သောပြီးရင်ပါတော့ရာယုံပြီးရင်ပါတော့ဝိပ္ပယ်အဲဒီဝိပ္ပကဆရဏဖြစ်သွားတယ်ဘုံကဆရဏဖြစ်သွားတယ်ဟုတ်ကဲ့လားဝိပ္ပကဘဝံအခုငြိမ်းနေတာပါတော့ဝိပ္ပယ်ငြိမ်းနေတာပါတော့ဝိပ္ပယ်ကုသိုလ်အကုသိုလ်သိတယ်မဟုတ်လားအဲ့ဒါကိုသိပြရကုသိုလ်လုံဖြစ်တဲ့ခါသိတယ်မဟုတ်လားအကုသိုလ်ဖြစ်တဲ့ခါမသိဘူးလားသိပါရဲ့ခင်ဗျာငါနဲ့တော့တွားမရောနဲ့တော့ငါဖြစ်ရင်လည်းအကုသိုလ်ပဲဟုတ်ကဲ့လားအဲကုသိုလ်အကုသိုလ်ဖြစ်ရင်ဝိသယပါတော့ဇောကိုငြိမ်းနေရင်ဘဝံရှင်ကျင်လာရောသိတယ်မဟုတ်လားသိရင်လေ
ဆင်းရဲနဲ့မဆင်းရဲဘဝင်မဲ့ဟုတ်ကဲ့လားဝိဘက်ဝိဘက်ဝိဘက်ခေါ်တယ်ဝိဘက်ဆိုပါတော့အကုသိုလ်ကကံငတ်လာတာဝိဘက်ဆိုဘယ်ကလာတော့ကံငတ်လာတာကံဆိုဘယ်လိုဟာတော့ပြုတ်လုတာကံဆိုဘယ်လိုဟာတော့ကံရဲ့အကြောင်းကဘာတော့တည်တည်တာတာကတော့တည်တဲ့အတိုင်းပဲလိုချင်တယ်ဟုတ်ကဲ့လားကိလေသာလည်းသိဝေဥမကိလေသာကိုတွန့်ရန်သူကိုကိလေသာကိုတွန့်ရန်သူကိုအထက်တမဲ့ဉာဏ်တန်လျက်ပြန့်အထက်တမဲ့ဉာဏ်တန်လျက်ပြန့်ပဲပြည့်ခုတ်ထွန်းငုံမထင်အောင်ပဲပြည့်ခုတ်ထွန်းငုံမထင်အောင်သုတ်ရှင်ရှင်းလင်းတော်မူသောတတိယောင်သုတ်ရှင်ရှင်းလင်းတော်မူသောတတိယောင်အရဟံရမီတော်မူ၏အရဟံရမီတော်မူ၏အရဟံတန်လျက်ဆက်အာသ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 ာကံကွက်ကိုကံကွက်ကိုမလေးအောက်ခဲအမြုပ်ဆက်ဖြင့်မလေးအောက်ခဲအမြုပ်ဆက်ဖြင့်တောက်ခဲနင်းချေအတင်းမှုရယ်တောက်ခဲနင်းချေအတင်းမှုရယ်ကျင်းလေခါထွက်အလာပြက်အောင်ကျင်းလေခါထွက်အလာပြက်အောင်နာနာနှက်တော်မူပြီးသာလောနာနာနှက်တော်မူပြီးသာလောအဲ့ဒါကစားလို့အဲ့လိုစားလို့ဖြစ်အောင်စားလို့ဖြစ်အောင်လုပ်အောင်ပါစားလို့ကြီးတယ်ရင်ထားပြီးတော့ဘာလို့မှမဖြစ်လို့ရှင်ကုသိုလ်ဘယ်ကဖြစ်တဲ့တော့ကုသိုလ်ကံကုသိုလ်ဆိုတဲ့ကံခေါ်တယ်နော်သင်္ခါရလို့လည်းခေါ်တယ်ကိုယ့်ကိုယ်ကိုယ်ကိုယ့်ကိုယ်ကိုယ်ကိုအဲ့ဒီပရိစ္ဆေသုံးပါးနဲ့ကြည့်နော်လူနဲ့မကြည့်နဲ့လူနဲ့ကြည့်ရင်တတ္တဝါလူနဲ့ကြည့်ရင်ဘာတော့တတ္တဝါပါဘုရားတတ္တဝါဆိုရင်လဲကိလေသာကံဝိဘက်ပဲတတ္တဝါဆိုရင်လဲဘာတော့ကိလေသာပါဘုရားအဲ့ဒါဒဂမာကြီးတို့ကိလေသာကံဝိဘကဒုက္ခလောင်ဒုက္ခပါပါဘုရားအဲကိလေသာကံဝိဘကလျော့ပြီးလာကိလေသာကံဝိဘကလျော့အောင်ဆိုတော့ဓမ္မဒိဋ္ဌိနဲ့ကြည့်တော့သစ္စာဖြစ်သွားတယ်ဓမ္မဒိဋ္ဌိနဲ့ကြည့်ရပါတော့သစ္စာပါပါဘုရားအပုဂ္ဂိုလ်တ attva ပါလေလားသစ္စာပါပါဘုရားအဲလို့ဓမ္မဒိဋ္ဌိနဲ့သမထတိမလုံးတက်ကြည့်ရတယ်တဲ့တတ္တဝါကြီးဖြစ်နေတတ္တဒီဒီဒီမလုံးကတော့ခေါင်းလေခြေလေလက်တွေမမြင်ဘူးလားမြင်ပါတယ်ခင်ဗျာလူတွေရောခွေးတွေရောမမြင်ဘူးလားမြင်ပါတယ်ခင်ဗျာအဲ့ဒါဘယ်မလုံးကမြင်သရောအဝိဇ္ဇာအဝိဇ္ဇာမြင်လုံးကမြင်တာပါခင်ဗျာဒီမလုံးကလည်းမြင်တယ်သမာမြင်အမြင်လည်းကတတိမပါလို့ရင်အဲ့ဒါကြီးဖြစ်သွားတာပဲအဝိဇ္ဇာမြေလုံးလို့ဆိုလဲဖြစ်တာပေါ့သစ္စာ၄ပါးမမြင်တဲ့မြေလုံးဟုတ်ကဲ့လားမှန်ပါဗျာသစ္စာ၄ပါးဆိုတော့ဒီမြင်တော့မြေလုံးကလူတွေခွေးတွေဝတ်တွေပြက်တယ်မြင်မဟုတ်လားမှန်ပါဗျာအဲ့ဒါလောကီမဟုတ်ဘူးလားလောကီပါဗျာလောကီဘာတစ္ဆာတော့ဒုက္ခတစ္ဆာပါဗျာအဲ့လိုမြင်ရင်ဒုက္ခတစ္ဆာဆိုရင်မမှန်ဘူးလားမှန်လားမှန်ပါဗျာလူတွေဆိုရင်တော့မမှန်ဘူးလားမှန်လားမှန်ပါဘူးဗျာအဲ့တော့တတ္တာဖြစ်သွားတယ်ဟုတ်ကဲ့လားအဝိဇ္ဇာဖြစ်သွားတယ်အဝိဇ္ဇာမြင်လာနဲ့သမာဓိတိမြင်လာနဲ့အဲ့လိုဖွဲ့ရအဝိဇ္ဇာကမျက်စိဖွင့်ရင်လူတွေယောက်ျားတွေမိန်းမတွေဒါကြီးဒါကြီးမျက်စောဘုရားနော်မျက်စောဘုရားအစခြင်းလက်တော်လေးလူတွေလူတွေနန်းတော်တွေမင်းတွေလက်ထုံးမင်္ဂလာတွေအကလေးလေးဆိုရင်အောင်းမေရင်ဒါတွေပေါ့အဲလူလူလူအနေနဲ့ဘုရားမဖြစ်ခင်အနေနဲ့စဉ်းစားဘုရားဖြစ်ပြီးမှဟောတာနဲ့ဘုရားမဖြစ်ခင်နဲ့အဲလိုဘူးဆိုင်ဒီမဲ့လူတွေမြင်လာတော့အဲဒီကံတော့မြင်တယ်ကုသိုလ်ကံအကုသိုလ်ကံယူပကံအယူပကံဘယ်ရောက်သွားတော့ယူပပုံအယူပပုံအဲကံနဲ့ဝတ်သက်သွားတယ်
cái này vui vẻ nó ai lo xin làm mày cô chú ba bông thì bị thế cái gì đấy cho bị à ai đi học đi rồi rồi thì ai lo thì cái yếu quá là cái ai lo ai đi đâu phải đến à ok là làm mà lo xin làm gì chuyện mà thôi chứ đâu mà xem mình lo xin làm gì chuyện vậy phải yếu quá mà đâu ai đi bông này bông này bị mày về ra sa rồi đi về ra càng vui vẻ đã ai làm cho mình đâu mu đi về ra càng vui vẻ cái cú đồ này mà lại đi về ra mà bảo u đã lo chuyện này bảo vệ cho nhà bà ấy bông bảo vệ cho bông thiết đại yêu cầu đấy mà ai là thiết đại yêu thì bảo gì à ai là bảo vệ cho nhà bà ở phía đây mà chỉ học chuyện này là mình đã giải bài ra bài ra lâu bài nha, em biết không này u ra, biết không này là sao, lo bao cái thế mà, lo mình đã đặt hạ cái đàng, cái gì đó làm yêu đàng, anh đang học gì cả mình không biết đâu. Ai là lo bao mù mà to mình đã đặt ba rồi, lo bao mù mà ba ba lo ba sa ba đâu, đi lên ra, biểu là to mình đã đặt sa ba đâu, quên, biểu là sa ba đâu, quên ra, ai là không hiểu cả, ai là không hiểu cả, cha chồng to mình đã đặt ra cái đàng, thế thì cái đàng tam biểu đàng. Ai là biểu là lo ba này biểu này đi, thế thì này biểu này. Bạn ấy biểu ni luôn, anh tu hồ loa mày hồ su mày hồ ba lâu mày hồ ba ba bên mày bên su ra bên lâu giờ su ba bị thế giờ lâu su ba bị em nhà rồi ba rồi nhà rồi anh ấy là biểu ni luôn, tất cả đều là vấn đề bên nào công vụ mày bên nào công mày bên nào nhà đấy anh là biểu ni luôn, anh là biểu ni ba rồi, đó mình là ta ta cái đó. Thế thì cái đó là ăn thì khá đi cả mê cả ăn thì khá đi cả mê cả phải nếp vô nế rộng thế thì nếp vô phải nếp vô nế rộng ế đi xí gặp bà xí tốt rồi nó bầm mù xí ế đi xí gặp bà xí tốt ai là cô bà cô chú ý đồng vô bì là bà ôi xa lưu xóa mà mô bảo ồ dù lô bà đê vô nì đê tô giang lô bà đê vô nì đê thế chì đê vô nì đê thế chì đê vô nì đê hòa rò mô hà gà rò ú bê khá bê xin nè mô hà gà rò ú bê khá bê xin nè ú bê khá tà gà đăng ú bê khá tà gà đăng ông thế sa tam bồ đà mê cang ông bệ khả sa ca đăng ông thế kệ sa tam bồ đà mê cang đi ông thế kệ sa tam bồ đà mê cang đi ông bệ khả là rõ ông bệ khả là vô ông thế sa này ông bệ khả về xem này ai là mô hà thế thôi lại sang vô thế nào cả ủy bê khao vê đê na ê là vê đê na nè quê à đê ô là ủy bê khao vê đê na ô đê sa yêu phiên nè đê ủy dì kê sa yêu phiên nè đê ô đê sa gà bian nè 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 ủy dì kê sa gà dù mê sông phiên nè ngu ô gà ô hà yê dì à lê mê sông phiên nè ngu dù rê ngà đê vê lù tên nè đê ê mô hà dì xin lô chi yên ủy bê khao dạ gà đăng lê sô bê lại cho rằng quý vị cái giả tâm ốc thế giả tâm ưu đảm mê căng ưu bệ khả giả cái đăng quý vị cái giả tâm ưu đảm mê căng đi ai xin này nào rồi là ưu bệ khả giả cái đăng ai rồi thôi nhau mô hạ sinh thiết tế mô hạ sinh ốc thế giả cô chi cô hỏi nó là thế là sẽ khó lâu xin lấy mà lấy lên chi bị sẽ khó quá đấy ở đâu mà nghe nè nó cái là cái mà lâu xin khó giáo gì giáo giáo vũ lao thế là sẽ khó lâu xin lấy mà lấy chi bị sẽ khó quá đấy
rất là sâu dài, lấy mà gì dài, như thế này, thế bên hàng bé mà mới học cùng, không có gì học qua, ta mua để cho nên lấy mà để gì cho, em mà nghe rồi, lấy qua để lấy gì đi cho, cho giờ lấy qua để để cha bị nó cho này, ok lắm. Mô mô hà sĩ bông tì bà lạc Tì bà lạc Hè dì sĩ gù tà mô hà sĩ tàng rù khò bà rù khò Tà mô hà sĩ tàng Tà mô hà sĩ tàng dì bà nà dì Tà mô hà sĩ tàng dì bà nà dì Vì tà mô hà sĩ tàng Vì tà mô hà sĩ tàng Vì tà mô hà sĩ tàng dì bà nà dì Vì tà mô hà sĩ tàng dì bà nà dì Hè là hà chô rà ông lù yô bì là tà mô hà sĩ tàng Mô hà kì nè sĩ Hè lù chô lúc đi ăn lấy gì nữa toa bị hồ cốc thủy cốc nè phu cốc, bà sẽ đồng đi la, la mua sẽ khỏi đấy nè phu gì cốc lại phèn cốc lại mà cốc phu la, giá này này sao mà cốc phu la, ai là phu cốc cốc, la mua sẽ cả cốc là tu ba tỷ luôn. Ô bê khá ra gà dâng. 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 Ok là đa rõ hòa và tí tí ông lục vô là bà càng mong bà mong ok là bà ra thê rồi lấy cái lâu đây là mù la cái càng gì về bà ra cái lục vô đây là mù la mà tí về nè ra vô lại bà tí về ra vô lại bà mò mù xây hà thịt là tí mò mù xây hà thịt là tí mà đi bên này bây giờ mà đi bên này ra lục lê vàng đi bên này ra lục lê vàng mò mù xây hà phiền đại đi mò mù xây hà phiền đại đi mà đi bên này sao được là hồ cô lại đi cô lại giá là này cô lại bà lưu giá đồng thủ ngà giá để đồng bây giờ mà thế này bà lưu giá là đâu quê lên là ông mà Dukkha Lagadam Dukkha Lagadam Kaya Vinyanam Kaya Vinyanam Bây hả mà sáng này mà được hồn nữa rồi Sáng này mà đi rồi Sáng này là gì lượt Sáng lượt bị lượt phiền Phá phiền Sáng lượt bị lượt phiền Sáng lượt bị lượt phiền Không có mà câu lại nè Nhắm mà câu lại nè Nhắm câu lại nè Phá phiền rồi Sáng lượt bị lượt phiền Ông đi xa tâm biểu xa, mô mù xe chết xa, bà xe chết xa rô. Mô mù xa kì lì xa lăng, cú tù lạ, cú tù lạ. Cám mà cú tù lạ, cú tù lạ, tì thế, cú tù mạng, cú tù mạng tì thế. Bê à mê hà bê, bê à mê rô, cú tù lạ, ra hà mê lòng lô bà mạ. Cú tù lạ, ra hà mê lòng mạ, rất bồ dọc quả đế, nê vàng. Ê dì nè gà xa kì à đế. Rất bộ mà giáo sinh là giáo sinh là giáo sinh là gì giang bây giờ không nhưng mà câu lại nè phải nên mà câu lại nè chỉ đạo được lên để giá là để mà câu lại nè giá để số bị má cô giá bị giá để số bị má là câu lệ vàng là mô hà sĩ mà biết là gì là mô hà sĩ vì là mô hà sĩ mà biết là gì vì là mô hà sĩ Ha ha ha, thả giác sống mong mà sống mong sống ra. Quý ra mô hạ sê, sô răng. Quý ra mô hạ sê. Mô hạ kinh nè sê. Mô hạ kinh nè sê. Ê rù mạ, khá cục đè, gom cục đè, gom phi đè, tên là khá đê nè. Ê, bà nè đê nông vô răng. Quý ra mô hạ sê. Ê, ra mô hạ sê khó đè, hả vậy lắm? Ê ra đê mà biến mù là. Quý ra mô hạ sê. La biến lên nga mát ra đi mà. Bi mẹ lưu đi mà la lưu đi mà. Nga ra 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 tông đi nè, la bi ra đi, tông đi quên nè, la khăn đi vô. Ê ngô rõ, ta đi quên nè, nga bi rõ, tông đi quên nè, la nga bi rõ. Ê la biến lên lúc đó. Biến lên lưu đi mà la lưu. Thế ngoài dạ, đẹp đâu chi vô rồi. Nga dẹp con nè.
အဲ့ဒါကြီးလာလဲအောက်မွေးလိုက်အောင်ဟုတ်ကလားအဲ့ကြီးတော့လဲဟောပြင်ရတော့တပ်ပါတယ်ရှေးတော်နဲ့တင်လာတယ်ဟာမဟုတ်ဘူးလားလူတွေကလည်းမလာဘူးဆိုတော့သူပြင်အောင်မလားပြင်ရအောင်မပြင်ရတော့ပတ်ဆံရအောင်မလားမရပါဘူးခင်ဗျာအဲ့တော့ပူလာတာပေါ့ပူလာတော့ဘိုးရောက်ဒီရောက်ငါနဲ့အလက်ပြင်းနေဆိုင်နေပါလားငါစီပြောက်လာတယ်အဲ့ဒါမှပြင်ရလို့ခင်ဗျာလေအဲ့စိတ်ပြင်းတယ်အဲ့လိုရောက်လာတယ်အဲ့ဒါသူဘာမှလည်းမသိညာမှလည်းမသိအဲ့လိုလည်းမတွေးဘူးအဲ့ငါထားတာက3သိန်းနဲ့ငါရဘယ်မှသူတဲဝမ်းမလာဘယ်လိုပြန်လဲလာလည်းမဟုတ်ထလာလည်းမဟုတ်အဲ့ဒါအခန့်ကပဲပြရတာနဲ့ဟိုကတသိန်းခွဲရတယ်ဟင်းကိုင်ကိုငါလာကဒီမှာငါလာက3သိန်းပေးရတယ်အဲ့လိုလည်းမလုပ်ပါဘူးပြာနေတဲ့နေရာကလားတွေနေတဲ့နေရာပြည်နေတဲ့နေရာပါတော့အဲ့ဒါပါအဲ့ဒါပြင်းခေါ်တယ်နေရာလဲလိုတယ်လူလူလဲလိုတယ်ပြီးတော့အလိုလဲလိုတယ်ဟုတ်ကဲ့မို့လားပြီးွားလေးပါလေလောက်တဲ့နေရာရဲ့စိတ်ကူးတွေမလောက်တဲ့နေရာသူတို့ကတိုင်မင်ရဟုတ်ကဲ့လားအဲ့လိုမတိုင်ဝင်နဲ့ကိုယ့်ဘာကိုယ်လောက်တော့မမကုန်ဘူးလားမကုန်တော့မရဘူးမရတော့ပူတော့မဟုတ်လားလောကဖြစ်သွားတယ်အဲ့လိုမပြောင်းလို့ရတယ်အဲဒီတရားပဲလက်နိုင်သေးလားမလက်နိုင်တော့ဘူးခုတရားပဲလက်နိုင်ရသုံးလေးနဲ့မငားတဲ့လူတွေဟုတ်ကဲ့လားမငားတဲ့လူတွေမပူပဲဖြစ်နေတော့လည်းပူလို့မဆုံးသမိုးချုံဘုရားရတာမှမရှိဘူးဆံလေးလုပ်ဆံလေးအိုးလေးနဲ့ပြုတ်ခါရဲဘယ်လိုရောက်ခလေးလဲငံပဲလေးနဲ့ဆက်ပြတော့ဟိုအဝါဘောဆာပြုတ်တယ်ဟိုနုနယ်ရွက်ပြေတဲ့အလုံးချိုးတယ်အဲကြက်သားတွေထဲတာလဲချိုးတာပေါ့အဲဆံပြုတ်ပြုတ်ရောင်းအောင်တော့ကမရဘူးလားရသလားရတယ်လူတွေကပဲနဲ့ဟိုလာပြန်ရင်သွားလို့တော့ဘယ်သုံးသိန်းလဲပြရမယ်။ဒီဆံပြုတ်ရောင်းလိုက်လို့ရှင်ပထမတန်းရတယ်ဟုတ်လား။ကိုယ့်အကူချုံလို့ရတယ်။လိုက်တော့အချိုးလေးမဟုတ်ဘူးလား။မှန်ပါပါ။ဒိုးရဟင်းချိုးဆို300ပြရတယ်တစ်ခွက်။ဒီလေကံနဲ့။အထုံးအစိလိုက်ကြီးမပြီဘူး။ဟိုကကြီးနဲ့ကိုက်ဒီကကြီးနဲ့ကိုက်ထည့်တာ။ငန်းငန်းချင်းချင်းလေးတစ်ချို့ကြီးငန်းကြီးထည့်တယ်။ဟင်းချိုးလေးမာငါလည်းငါအောင်ဆင်းလက်ချင်အောင်ဆရာဆရာတော့လို့ပါလေသူကြိုဆိုတာအဲ့ဒါလည်းမလုပ်ဘဲနဲ့တခါလဲ3သိန်းကြီးတော့ငါပြောဘုန်းကြီးလာလျှောက်တယ်ဘယ်နဲ့လုပ်ပါနေအောင်လုပ်တာတော့မာမမလေးညာမမလေးပူတော့လည်းမနေနိုင်တော့ပြေပါအောင်ပြရပါအောင်ပြရအဲ့လိုလျှောက်ပြောလည်းရသေးတယ်နေစာဒုက္ခမပြောချင်မှန်းလည်းပြောပါအခုခေါင်းကုတ်လာတော့မှအဲ့ဒီလိုမောဟပါနေတယ်တော့တိဗ္ဗံဟာလည်းမပါဘူးလားပါသလားပါပါခင်ဗျာအဲခေါင်းကုတ်လည်းသူဆိုင်အဲ့ဒါလေးသောဥပ္ပခာသကတံဥပ္ပခာသပါခင်ဗျာဒီကြီးကတံဗုဒ္ဓမေကံဒီကြီးကတံဗုဒ္ဓမေကံဥပ္ပခာသကတံဥပ္ပခာသပါခင်ဗျာဥပ္ပိသတံဗုဒ္ဓမေကံတီဥပ္ပိသတံဗုဒ္ဓမေကံတီဒီမာနီတွဲပြီဒီမာနီတွဲမောမူဟာသိတာနိနာမောမူဟာသိတာနိနာမအဲမောမူဟာအကုသိုလ်တကြီးဖြစ်သွားတယ်ကောင်းကုန်တာတွေပဇက်တွေလောက်တာတွေပြောကျင်လုံးလို့တခါလဲမျက်စိကြီးကလဲဟိုကြည့်ဒီကြည့်နဲ့မောဟာတွေမြင်နေတယ်လူတွေမြင်နေဘာတွေမြင်နေမောဟာတွေပါအဲ့လိုမြင်တော့အဲ့ဒါဥပ္ပခာသကတံလေးသွားတယ်ဥပ္ပခဝေနာနဲ့သူကဖြစ်တဲ့မောမှုစိတ်ဥဒ္ဒစာစိတ်ဟုတ်ကလားမှန်ပါအဲဒါကတော့ဟိုအရတ္တဘုံမှာပယ်နိုင်တယ်အဲ့ဒါကတော့သိပြီးအောင်ဟုတ်လားမှန်ပါသူကနောက်ဆုံးပိတ်မှာပယ်တယ်အစာလုံးပြတဲ့အကုသိုလ်စိတ်ဟုတ်ကလားမှန်ပါအဲရေလုတ်လက်လုတ်ခေါင်းဖိုးကုတ်ဒီကုတ်ကုတ်ရှင်ကုတ်ရှင်နဲ့ကုတ်ရှင်နဲ့လေးဆိုဆိုပြီးကုတ်ဒါမှကုတ်ရှင်လာကစိတ်ပါတာကုတ်ရှင်လာကသိတယ်ကာ
câu đề cả là mò hàm hậu rõ vưu tí rõ vô kaya nubatana, vena nubatana, seita nubatana, tất cả đấy bà gọi đấy. Ê là nhan nhan. Cái đi mà thằng này phiệt gọi đấy. Tâm bức thằng này phiệt gọi. Nó không ai giá đấy mà có hư là. Giá mà có này nè, mẹ mẹ mà có này nè, phía bê có hư là. Ê là mà cái đi bà đấy. Cơ mơ rồi thì ngà cốc thì bỏ. Hãy đủ câu câu phải gọi là ngã câu trả lời mình mới đâu cũng đã đâu đó là đâu đó bà càng luôn đâu xin là bà càng bà luôn đâu xin là đâu để rồi cái gì này an toàn đi đấy chỉ cho bà mà một bên ấy giang cô đi đó bà biết bà luôn cái đề ta biết đó càng biết đó vui vẻ chuyện qua đấy biết đó bà biết là luôn càng vui vẻ cái đề ta mà chỉ rồi chỉ ai đi càng phiêu mà là cũng được càng biết đó mấy cái gì phiêu mà là mấy cái gì mà chỉ buồn nay vàng mà cái đâu cả cái gì thế đâu cả cái gì đó lại nhà mà phê phu la phê đà la chỉ lo ác rồi nhưng mà phê phu la phê đà la ai sa gặp phê do mà rất phù hòa đấy ai rồi sa đi mà phê này nè thì lo ấy nhá miệng mà tụi bé này mà phê này mu ấy nhá miệng gì rồi giá này số phần lâu như do áp phê rồi vẫn là lâu rất phù hòa phê mà đâu phần lâu như gì anh rất phù gì là ai là cô mới phù giá bây giờ mà phê phu la ai luôn nhận đi vào đi cái chỗ mà, rất vui rồi, cái gì làm gì là khó đấy, rất vui rồi bà luôn. À ra ra rồi, à ra, à ra về, à ra nhận du. Ai là đi, cái gì làm gì là khó đấy, cái gì làm gì là này cũng là mồ hôi cũng là này bà thu luôn. Ai luôn phải ông nhận à, ai luôn nhận, ông sư ra đi, đi ông nhận lâu quá đấy, ok là. Công đà bà rồng, công thiền là bà rồng, công đà bà rồng, công bi đà bà du rồng, ngũ bà cầu, ai là vua tô ba gì, ai là mà chỉ rồi chỉ bà phù rồng, ai nhà ai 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 rồi cái gọi, ai rồi đâu này đồng chủ đề bà để chỉ gì làm, ai là rất phù giàu gì là bỏ, rất phù vinh giá để rồi, ai là làm được chuyện gì đó, chủ đề mà chỉ vậy nè. Khi đề tài ấy càng ngày vui vẻ, bài ấy rồi. Khi đề tài mà sĩ vũ sở càng sĩ thế là. Càng sĩ vũ sở vui vẻ sĩ thế là. Ê là của rất là phổ rồi khổ ra. Ê thì xa đi vậy, ê thì hạ đi vậy. Câu chuyện là lời giang mà câu này. Mà bù là? Bà bù rồi rồi sở mô mù sẽ quả. Úc bà khá vui nà nè quả sử dạ mô mù sẽ quả. Quý vị cái này, ông chết ra thì đó, mỗi một chết ra, ô, mỗi là, ông chết ra cũng là cầm thang lâu dài đấy, ai đi cầm thang này lâu lại, họ đi là quỳ là xa gì đấy, phải là cặp vô đấy, ta mua hàng xe, ba xe đồ, ta mua hàng xe, mua xe ba đồ, quỳ ta mua hàng, nó cứ gì đấy, mua hàng kia này, mua hàng kia này, ai lo sốt rồi gì? Thôi mà lo chuyện ngà mất đấy ngà âm mất giả đấy ngà ti đấy này lo chuyện quá đấy ai là bà ru ngô mù rồi ai là bà ru ngô mù rồi ai để lo tiền nhà đấy sao tiền này sao tôi cái đấy đấy mà nó ô bị là anh nào vậy bữa ra ra cái đó ở đây là làm việc ở Mỹ cả, ở đây là cái thằng Vĩ Sĩ là làm việc ở Mỹ cả thì Ivan quê bị mong muốn sẽ đến đi làm anh ấy là anh nào cái đấy đi cả rồi, cụ thể có mấy điều anh ấy lên này công tác, về công tác, nhà công nghệ mới hiểu ra, nhà công nghệ này à, phá phế hóa luôn, tất cả phá phế hóa, nhà công nghệ phá phế hóa luôn, tất cả mô mù thì vô là phía là
မောမှုဖြစ်လို့ရှိရင်ဘာဖြစ်တော့ကိလေသာဖြစ်ကိလေသာဖြစ်တတ္တဝါဖြစ်ရင်လည်းဘာဖြစ်တော့ကိလေသာဖြစ်ပါနဲ့အဲတတ္တဝါတွေစိတ်ထဲမတင်တော့အရတ္တဘုံမဖြစ်ဘူးလားဖြစ်ပါရဲ့အဲအဲ့လိုဟာရင်းနဲ့ဒီပင်ရင်းကိုလက်ရတယ်ဟိုကြည့်ကြည့်ကြီးသွားသွားပြီးလို့တော့ဘာမှန်းလည်းမသိညာမှန်းလည်းမသိအဲ့လိုဖြစ်သွားတယ်ခေါင်းကြီးရားတယ်ခေါင်းကြီးမလဲဘူးလားဖြစ်ပါရဲ့လဲလားဘလူကြောင့်တဲ့တော်ဘိတေတာရှိပါဗျာအဲအဲ့ဒါဥပက္ခသကတာဥဒ္ဒစ္စသံုဒ္ဒံဖြစ်နေတယ်အဲ့ဒီကစပြီးဥပ္ပခာသကတံဩဒိတာသံဃုတံမဖြစ်ဘူးလို့ဆိုရင်ဩဒိတာမရှိရင်အဝိဇ္ဇာလည်းမရှိဘူးဩဒိသတာမရှိပါဩဒိသတာမရှိပါအဝိဇ္ဇာလည်းမရှိသတည်းဝိဇ္ဇာလည်းမရှိသတည်းမောဟဆိုတာလည်းမရှိသတည်းမောဟဆိုတာလည်းမရှိသတည်းအဝိဇ္ဇာနဲ့မောဟအတူတူပဲအဲ့ဒီဟာကပြိတ္တာမောဟကိုခေါ်တယ်အဲ့ဒါကိုလောက်တာနေပါလေအဲ့လိုသိသိပြီးလို့ဒါမှမောဟမရှိတဲ့မောဟမရှိရင်အရတ္တဘုံရောက်တယ်မောဟဒီလာမရှိပါမောဟဒီလာမရှိပါအရတ္တဘုံကိုရောက်တည်းအရတ္တဘုံကိုရောက်တည်းဝိပဿနာလုပ်တယ်ဆိုတာအဲ့လိုကိုလုံးဝရောက်တယ်တခါလေအစအနာကိုမောဟမရှိတော့ဘူးပြဝေနာကဘာဝေနာယုံဥပ္ပကဝေနာဟာဘယ်သူတော့ဝေတဲ့ခန္ဓာပဲအဲဒကမာကြီးတို့လားဟုတ်ပါပါအဲ့ဒါကိုဒကမာကြီးတို့လို့ခေါ်တာအဲ့ဒီဝိရဏခန္ဓာကိုဘာလို့ခေါ်တော့ဒကမာကြီးတို့ခေါ်တာအဲလူတွေလို့ခေါ်တာခွေးတွေဝတ်တွေလို့လည်းခေါ်တယ်ဟုတ်ကဲ့မို့လားမှန်ပါပါပြီးတော့မောဟမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ခင်ဗျာမောဟတွေနဲ့နိဗ္ဗာန်လိုချင်လို့ရသလားမရပါဘူးခင်ဗျာမောဟတာမရှိနဲ့နိဗ္ဗာန်ကဘယ်ရောက်နေတော့ကိုယ်ထဲမှာရှိတယ်အဲ့ဒီမောဟတွေကမရှိတော့နိဗ္ဗာန်ကမရှိတာမောဟမရှိရင်နိဗ္ဗာန်ရှိတယ်အဲ့ဒီလိုရတာလေးတွေမှတ်ထားရှင်ကြီးရှင်ငယ်သွားခြင်းလဲလူသွားခြင်းတုံးပြောစားအာရှင်ကြီးရှင်ငယ်တွေသွားခြင်းလေကဲဘယ်သူသွားခြင်းတုံးအဲ့ဒါလည်းငါမလုပ်နဲ့ရင်းရင်းကျင်ကသွားရင်မသွားရတော့မဆင်းရဲဘူးလားဆင်းရဲပါဗျာအဲ့ဒါဒုက္ခသာကတံဒေါမနတသာကတံပဋိကသံယုတ်တံဖြစ်သွားတယ်သွားကြံပြီးတော့မသွားရဘူးယထာဘောမှာဘာဘောမှာကားဘောမှာသွားခြင်းနဲ့တန်းသွားရပိတ်ဆို့ထားတယ်ဆိုမှပြန်တခါလည်းသေရောအောင်မရောဘယ်ရောက်ဘာဖြစ်သွားမလို့ဒေါမနတသာကုံဟုတ်ကဲ့လားပဋိကသံပြုတ်ပဋိကသံပြုတ်အတင်္ဂါရိကစိတ်တစ်ခုအတင်္ဂါရိကစိတ်တစ်ခုအဲ့ဒါကလေးတွေကတင်ရတာအဲ့ဒီကလေးတွေတင်ရတာအဲ့ဒီဟာလုပ်ပြရမယ်မဟုတ်လားအဲ့အဲ့တော့ကိုယ်လေးလက်တွေဘောသာတုတ်တင်းပြီးမှခေးရပါလေသွားတော့မဟုတ်ဘူးအရန်သွားပြလိုက်လို့အရန်ဟောပြလိုက်လို့ဒါလည်းကားဆောင်နေမှတအဘွားပြုနေရင်ဒုက္ခမရဘူးလားဟုတ်ပါရဲ့ဗျာဒုက္ခကဘယ်လိုဒုက္ခတော့ငါဒုက္ခဖြစ်ပါရှင်းနေငါမဟုတ်ဘူးဒုက္ခသာဒုက္ခသာကတံဒုက္ခသာကတံကာယဝိညာဏံကာယဝိညာဏံကာယဝိညာဉ်ဤဒုက္ခဖြစ်နေတယ်ကာယဝိညာဉ်ဒုက္ခမဟုတ်လားမှန်ပါဗျာဘာမှလည်းမလိညာမလည်းငါဒုက္ခရောက်တယ်လောကမှာကဲပေါင်းမှာနဲ့ဒါကြတဲ့အတတ်နိုင်မှုခါရတဲ့အတင်းပြန်ပြေးရတယ်ကာသမမတကိုယ်ကိုယ်ဇတိမထားပါမထားနဲ့အဲ့ဒါတွေပဲဥဒ္ဒစာလို့ဟုတ်ကလားဒေါမနတာလို့ဒုက္ခတာအဲ့ဒါတွေမရှိမှဒုက္ခမှလည်းမသိပါဘူးသိလားမသိပါဘူးမသိပါဘူးသွားနေကြသွားနေတာပဲလုံနေရလုံနေအဲ့လိုမှတ်ရတယ်ဒုက္ခသာကတံဒုက္ခသာကတံအခုမျက်စိနဲ့မြင်နေတာကလည်းဥပ္ပခာသာကတံဥပ္ပခာသာကတံသက္ကုဝိညာဏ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 ံသက္ကုဝိညာဉ်တိသက္ကုဝိညာဉ်တိဥပ္ပခာသာကတံဥပ္ပခာသာကတံဥပ္ပခာဝိညာဏနဲ့တကွဖြစ်၏ဥပ္ပခာဝိညာဏနဲ့တကွဖြစ်၏အဲ့ဒီဝေဒနာဝေဒနာနဲ့ဆိုရတယ်မျက်စိမြင်လို့ရှိရင်ဟုတ်ကလားနာကဝိညာဉ်သောတာဉာဏ်ဝိညာဉ်မကြီးမ
ပြုံးလာကဥပ္ပခာသိရောသာဝိပါဒီလိုက်ရင်တော့ဥပ္ပခာမဟုတ်သောမနတဖြစ်သွားတာသောမနတဖြစ်ရင်စက္ကုဝဉ္ဇဉ်မဟုတ်တော့ဘူးလောဘမှုဒေါသမှုဖြစ်သွားတယ်ဟောကြွမျက်စိလည်းငချင်းတွေ့လိုက်တယ်တွေ့လိုက်တော့ဒီတိုင်းတွေ့တာကဥပ္ပခာငါချင်းငါချင်းဖြစ်သွားပြီဆိုရင်ဝန်းမြောက်သွားတယ်အဲ့ဒါသောမနတဒေါမနတဒိဋ္ဌိဖြစ်သွားပြီအဲ့ဒါမြင်မြင်နဲ့ရည်ရည်လေလို့အဲ့လိုကိုယ့်ကိုယ်သူကိုသိရရင်ဒိဋ္ဌိလည်းမဖြစ်ဘူးမောမှုလည်းမဖြစ်တော့အထက်တဘောဖြစ်သွားတယ်အဲအဲ့လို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 အစနဲ့အစနဲ့အဲ့လိုခေါင်းမလုတ်တိုင်းနဲ့လက်လုတ်လိုက်လို့ရဥပကာလို့သောလုတ်မျက်စိလို့သောလုတ်မြင်လည်းလို့သောလုတ်ဟုတ်ကလားမှန်ပါဘူးဒါမှကြိလေတာလည်းမရှိဘူးကံလည်းမရှိဘူးဝိပ္ပယ်လည်းဝိပ္ပယ်ရှိပေနဲ့အကုသိုလ်ဝိပ္ပယ်ရှိမဟုတ်တော့ကျောင်းကျန်တဲ့ဝိပ္ပယ်အနုပါဒဝိပ္ပယ်မျိုးဖြစ်သွားတယ်ဟုတ်ကလားမှန်ပါဗျာအဲအဲ့လိုကြီးဆိုင်စကားပြောမယ့်ခါလေးပါလေဥဒ္ဒစ္စတာမဖြစ်နဲ့အထက်ဘုံဖြစ်တယ်မဟုတ်ဘူးလားမှန်ပါဗျာဝိသိကေတာမဖြစ်နဲ့သောတာပန်ဖြစ်တယ်စိတ်ကိုဟုံးပြီးတော့တဏှာချင်းဆိုပြီးခင်းနေမင်းနဲ့မလုပ်လိုက်နဲ့အမ်ဖြစ်တယ်မဲ့ကြီးနဲ့မြင်တဲ့ကောင်အဲ့ဒါဘုရားရှင်ကအဲ့လိုကြရံသက္ကုံသပ္ပနာတိသောတာပန်သောတာပန်တိရူပေသပ္ပနာတိရူပေသပ္ပနာတိယေသဒုဗ္ဗံပရိစ္ဆာယေသဒုဗ္ဗံပရိစ္ဆာဥပ္ပစရိတံယောဇနာဥပ္ပစရိတံယောဇနာကေသပ္ပနာတိယေသပ္ပနာတိအဲ့ဓမ္မနုဗ္ဗနာအဲ့လိုတိတိပေးပါလို့ပြောတာခုနကုတ်ခြင်းနဲ့နှကောင်းကြီးကရားလို့ပုတ်ရှင်နဲ့နရွယ်ကြီးကောင်းကြီးခင်ကြီးဒီတော့ကြီးအကုန်ရားလို့ပုတ်ရှင်နဲ့ပုတ်ရှင်လားဘသူတော်ကိနေပါဘုရားကုတ်တာဘသူတော်ကိနေပါဘုရားဘသူကုတ်တော်ကိနေပါဘုရားအဲဝိပါကကြီးကမျက်စိကြီးတို့နားကြီးတို့ပါးကြီးတို့နှကောင်းကြီးတို့ဝိပါကကြီးအဲ့ဒါပုတ်ရှင်နဲ့ဆိုတာနဲ့အဲကံနဲ့ဝိပါကကြီးကြီးလေတာလည်းမရှိတော့ဘူးသိလိုက်လို့ရှိတော့မသိရင်တော့ရှိနေပြီ။အဥပက္ခာသာကုန်းကမောမှုနဲ့ဥဒ္ဒစ္စဖြစ်တော့တယ်။သိမသောသေးလို့သိဆိုရင်ဒေါသမှုဖြစ်သွားတယ်။သာဒေါသသိသွားဖြစ်တယ်။လိုချင်လို့ရှိရင်ຢာကဖြစ်လို့ရှိရင်သာຢာကသွားဖြစ်တယ်။အဲဒီပါးကြီးရဲ့မျက်ခွက်ကြီးကိုလိုချင်တယ်။ပါးကြီးရဲ့မျက်ခွက်ကြီးတငယ်ချင်းတွေကဒိဋ္ဌိပါးကြီးကိုလာမြင်လိုက်ပါပါးကြီးကိုလာမြင်လိုက်ပါတကယ်ချင်းကိုလာမြင်လိုက်ပါတကယ်ချင်းကိုလာမြင်လိုက်ပါဒိဋ္ဌိဆိုတာဖြစ်သည်ဒိဋ္ဌိဆိုတာဖြစ်သည်အဲ့ဒီသိချက်မှာတကယ်ချင်းရှိသလားမရှိပါဘူးခင်ဗျအဲ့ဒါကိုဒိဋ္ဌိမရှိတာကိုသိတာလို့ရင်ဒိဋ္ဌိခေါ်တယ်အဝိဇ္ဇာကိုဒိဋ္ဌိဆိုတာမရှိတာကိုအရှိလို့တာမဟုတ်ဘူးလားမှန်ပါခင်ဗျာကဲပါဦးလူတွေပါလေဒိဋ္ဌိဆိုရင်ဘုဒ္ဓကောက်တော့လူတွေကောက်တယ်လောဘမှုဆိုရင်လည်းဘုဒ္ဓကောက်တော့လောဘဆိုတာလူတွေကောက်တာပဲလောလူတွေရှိတာမဟုတ်ဘူးလားမှန်ပါဘူးဒေါသဆိုတာလည်းဘုဒ္ဓကောက်တော့လူတွေရှိလို့ရှိရင်အဲ့ဒီဟာတွေရှိရင်အဲ့ဒါတွေရှိမှာပေါ့တတ္တဝါလူရောသောတာမရှိဘူးဆိုလူတွေရှိသေးလားရှိပါပါဘုရားမောဟမရှိဘူးဆိုလူတွေရှိသေးလားရှိပါပါဘုရားကဲဥပ္ပခာမရှိဘူးဆိုလူတွေရှိသေးလားရှိပါပါဘုရားဥပ္ပခာရှိရင်ဥပ္ပခာကိုတည်ထားဟုတ်ကလားဥဒ္ဒစ္စနဲ့ဥဒ္ဒစ္စကိုခင်းဆိုင်ပြန်တော်မီလက်လောက်ပြီးပြန်တော်မီခေါင်းလေးငဲ့ပြီးကြည့်ပြီးပြန်တော်မီငုံမီမော့ပြီးအဲ့ဒါပြန်တော်မီစကားပြောခြင်းပြီးပြန်တော်မီပြန့်လို့နေစွာဘသူတော်ဥဒ္ဒစ္စဥဒ္ဒစ္စဘုရုရှင်တော်မောဟကဘယ်ဝေဒနာတော်ဥပေက္ခာဝေဒနာအဲဝေဒနာကိုရှုတယ်ဆိုရင်လည်းအဲ့ဒီဟာရောက်မှဥဒ္ဒစ္စကုန်တယ်ဒါမှလို့ရှင်ဝေဒနာကြီးရမကုန်ဘူးခန္ဓာပဲရောက်သွားတော့ဥဒ္ဒစ္စမရှိမှဝေဒနာလည်းကနာမရောက်တဲ့ဥဒ္ဒစ္စသာရှိလေပါဥဒ္ဒစ္စသာရှိလေပါအဲ့ဒီဥပ္ပခာဟာတဏှာရောက်တည်းဥဒ္ဒစ္စသာရှိလေပါဥဒ္ဒစ္စမရှိမှအဲ့ဒီဥပ္ပခာဟာတဏှာမဖြစ်တော့ဘူးဟုတ်လားဝေဒနာဖြစ်เสียတဏှာလို့ဆိုလို့မို့လားအဲဝေဒနာတင်ရောက်နေတယ်ဥဒ္ဒစ္စမှသိတော့သူကတဏှာမရောက်ဘူးဥဒ္ဒစ္စမသိဘူး
အဲလူတို့စိတ်ကဖြစ်လိုက်တယ်ခွေးတို့ဖြစ်လိုက်တယ်အဲ့ဒါဥဒ္ဒရာဖြစ်လိုက်တာပဲခွေးတို့လူတို့ဆိုတာဘာလို့ဖြစ်တာတော့ဥဒ္ဒရာဖြစ်တယ်ပါဘုရားဥဒ္ဒရာဆိုတာဘာစိတ်တုံးမောမှုစိတ်မောမှုစိတ်ဆိုတာဘယ်စိတ်တွေတုံးဥဒ္ဒရာဖြစ်တဲ့စိတ်အဲ့ဒီဥဒ္ဒရာစိတ်လေးပဲဥဒ္ဒရာကမရှိပါဥဒ္ဒရာမရှိပါရတ်ဘူဆိုတာဖြစ်တဲ့ဒီရတ်ဘူဆိုတာဖြစ်တဲ့ဒီနှာခေါင်းလေးလိုက်ကြည့်နေရတယ်ငြိမ်းလို့ဆိုဘယ်မှမလွတ်အောင်ဟုတ်ကဲ့လားအဲ့ဒါဥဒ္ဒရာမရှိတဲ့စိတ်ပဲလွယ်လွယ်လေးရဲ့တဏှာလေးကြည့်နေဟုတ်ကဲ့လားပေါ်လာလို့ဆိုရင်ဥဒ္ဒရာဖြစ်တယ်ကုတ်ရှင်လည်းဟုတ်ကဲ့လားစကားပြောခြင်းလည်းခမန်းစားခြင်းလည်းဟာအဲ့ဒီတုံလို့ပဲဥဒ္ဒရာကဥဒ္ဒရာကစဖြစ်တာဘုရားစဖြစ်တော့ဥဒ္ဒရာစဖြစ်တော့အဲအိမ်ရောက်ရင်လည်းဘယ်ကစဖြစ်တော့ဥဒ္ဒရာစဖြစ်တော့ဥဒ္ဒရာကဘာစိတ်တော့မောမှုစိတ်ဆိုမောဟကိတ္တိသာမောဘူးလားအဲ့ဒီမောဟကြီးဟိုတော့တခါလည်းဘာမှမသိပဲနဲ့ပြစ်ထားပြီးတော့ဟိုအရတ်ဘောလိုခြင်းဒီရတ်ဘောလိုခြင်းလည်းရမလဲလားမရပါဘူးအဲ့ဒီမောဟကသိလေပါမောဟကသိလေပါရတ်ဘောဆိုတာဖြစ်တည်းရတ်ဘောဆိုတာဖြစ်တည်းအဲ့လိုမောဟကိုသိမှာတဲ့ဟိုကုတ်ရှင်ကဟိုသွားခြင်းနဲ့အိမ်ပြန်နေတဲ့ဟာဟိုသွားရအောင်မဲအဲ့ဒါဘာလို့လာလို့ဆိုဥဒ္ဓစာအဲ့ဒါဘာစိတ်ဆုံးဆိုမောမှုစိတ်မောမှုစိတ်သာမောဟစိတ်ကံဟောသာမောဟစိတ်ကံအဲမောဟစိတ်ဒါဥဒ္ဒစနဲ့တကွာဖြစ်တယ်ဝိသိကိစ္စနဲ့တကွာဖြစ်တယ်ဝိသိကိစ္စဆိုရင်တော်မတော်ဝမနာအစမွေးအောင်မအောင်မနာဒေါကာကဖြစ်သက်တာမသက်တာပလာမအားနဲ့အဲ့ဒါကဝိသိကိစ္စလေးဟုတ်ကဲ့လားမှန်ပါဗျာအဲဥဒ္ဒစကဟိုရောက်ပြီးရောက်တယ်မမြဲဘူးဥပကသူကဥဒ္ဒစကလေလာတိုင်းလွန်လာဟိုအဲ့ဒါဥဒ္ဒစခေါ်တယ်အဲ့ဒီဥဒ္ဒစကမောမှုမှခေါ်တယ်မောမှုဆိုတာသိလေလားအဲ့ဒါရှိလို့ရှင်အရက်ဘုံမရောက်သေးဘူးအဲ့ဒီမောဟမရှိမှအရက်ဘုံရောက်တယ်။မောဟဒေရာမရှိပါ။မောဟဒေရာမရှိပါ။မောဟဆိုအမတ်တမန်မလုပ်နိုင်နဲ့နော်။အမတ်တည်းမဲ့စကားပြောခြင်းပြောခြင်းမှသိဟုတ်လား။မှန်ပါဗျာ။ပြောဘုဒ္ဓကိုမှသိအဲ့ဒါမှဒိဋ္ဌိမရှိတာ။ဘုဒ္ဓကိုပြောခြင်းလို့ညံပြောလိုက်လို့ခြင်းဘုဒ္ဓကိုကြီးကဒိဋ္ဌိဖြစ်သွားပြီ။စကားပြောတာကြီးကမောဟကြီးဖြစ်သွားပြီတော့ကအဲ့ဒီတည်းမှာကိလေသာရဲ့ကံရဲ့ဝိပက်ပဲ။အဲ့ဒီဟာကြီးကိုအဲ့လေလေနေတော့ဝိတ္တံတရားခေါ်လေအဲ့ဒီခဲနဲ့ကုတ်လိုက်တယ်မူလားကုတ်လိုက်တာဆိုကာယကံမဟုတ်လားကာယကံမဆိုမမြဲဘူးအဲ့ဒီမမြဲတာတွေကိုသိရတာတွေငါမဟုတ်ဘူးဆိုတာတွေရောက်မှအဲ့ဒါတို့ရောက်တယ်လို့အဲ့လိုမှားကြတော့ကြောင်းဆိုအာသီသာ